စာကျွန်တော်ပထမဆုံးတော့ဒီအလုပ်ကိုကျွန်တော်လုပ်ကင်တဲ့အခါမှာပေါ့နော်ကျွန်တော်ရဲ့အရင်အလုပ်ကိုပြည်သူများသိရှိပြီးသားဖြစ်ပါတယ်ကျွန်တော်ဘတ်စကင်လုပ်ကင်စဉ်ကာလမှာဒီပဲခူးမြို့မှာကျွန်တော်နေထိုင်တဲ့ကာလမှာဒီသူနဲ့ကျွန်တော်နဲ့ဒီပဲခူးမှာစပြီးတော့ဆုံတယ်ပေါ့နော်ဟုတ်ဆုံတော့သူ့ကိုကျွန်တော်တခြင်းတစ်ပုတ်ဆိုခိုင်းပါတယ်လို့အဲ့နဲ့သူ့ရဲ့အတန်ကိုကျွန်တော်သဘောကျသွားတယ်ပေါ့နော်သဘောကျသွားတော့နောက်နေ့ကျတော့သူနဲ့မိတ်ဆက်ပြီးတော့မှကျန်နောက်ပိုင်းကျတော့ကျွန်တော်ဟုတ်တလားတော့မကြဘူးပေါ့နော်တလားမကြဘူးလို့ကျွန်တော် propose လုပ်ဖြစ်ခဲ့ပါတယ်အဲ့မှာသူကလည်းကျွန်တော်ကိုဒီတော်တော်ဆောက်မအောင်လို့ပြောပြီးမှတပတ်လောက်ဖြည့်ပေးလိုက်ပါတယ်ဗျာအဲ့ဒါလေးကတော့အမတ်တရားလေးပါပဲဟုတ်ကဲ့ဟုတ်ကဲ့အော်တပါဘောဒါအမားချစ်လို့ဟုတ်ပါတယ်ချစ်လို့ပါဟုတ်ပါတယ်အဲညီမဆိုရင်3ရက်နဲ့ဖြည့်ပေးလိုက်တာအဲ့ဒါအမားကတော့တော်သေးရဲ့လို့ပြောอ่ะဟုတ်ကဲ့ဘူးပြောပြတာပါဟုတ်ကဲ့ပါအဲအကိုနဲ့မှလည်းတကယ်ရှိသွားနောက်လိုက်တာညီပါတယ်เนาะဒါဟိုဘယ်လိုပြောမလဲဟိုအကိုရဲ့အကိုဘေးနားနေပြီးတော့ပါရမီဖြည့်ပတ်နေတဲ့ဒါဖြည့်ဆည်းပေးတာဟုတ်ကဲ့ဟုတ်ပါတယ်သူကအစိုးရကအတန်ဖူးစာသူကအခုမှသိတာဟုတ်ကဲ့ပါကဲဒါဆို